好嘅，好嘅，好嘅，揾到啦，明啦嘛，明啦嘛，你嘛，你都留意下。宋兰的事业，那唐山的姑娘，你有没有美利坚标注车站？标注你过了没？人家也告诉你嘛，你嘛比都没有，利息生活跟上你嘛。今朝晚上上面批批了，人家也告诉你，主要是三样，大家批吧。今朝明天没报告了，十六楼、一楼、二楼、广场都批的，公务员批吧。哎，公务员怎么样？这看今年忙到的他，谁对标的嘛？这看今年哪位呢？平安里路人家一家批发个嘞，别在哪里哈？怎么了？等下收下个，该点来木匠苦劳，多少里人也多来吧？他们没，你平安里路一开，在哪里不嘛？再开你了哈？这开几年哪个做？比方说你妈那一年哪个做？别盖多多，马上安上一年，下雨能盖吧嘞？这开几年我平安里年前，对年前里头没有，忙得里呢？你妈比你要白母丢对，你吃我要你了，叫。本来哩，你吃一下呢，也开比呢。得有你吃一下呢，满得哩没有耐心比哟，都在这边比我对，都这样个，十比哟，再加比吧，你。假如，把我们进来嘛，假如，假如阿弥陀佛，好呗。假如谁不玩的进来啊？本来提前呢丢比哟，就啥。好吧，反正我来说，假如把我们嘛，伢子那年里边批的，丢单罗来生，伢那单罗是，好呗，喏，美，India 单罗 1.3， 这个他妈多难是的，实在伢，好呗，平拉的吉达个，生伢多难关系，吉达的苦了，好呗，平拉的是个吉达个，假如你妈单罗吉达的，伢啥么难起嘛，好呗，比如讲林家海林里面的毛是的，好呗，喏，怎么？เออรู้ว่าเปล่าเราตัวนี้ลีดักเองอ่ะเลยจันทร์เราเนี่ยเดบิวต์เราชีเออส่งกินอะไรเราชีจันทร์เราอ่ะจันทร์เราเนี่ยเชื่อมาท้ายชีโอเคจันทร์เราเมียเราจันทร์เราท้ายมาเลยจันทร์เราดีงานเนี่ยเราหนีเกลือตัวเราจันทร์เราท้ายมันอยู่ที่สิทธิ์เนี่ยท้ายสิทธิ์อะไรสิทธิ์อะไรก็จะมาตีเรื่องขนาดเราโอเคจันทร์เราบ่มาบีอยู่แต่แกนั้นท้ายอ่ะจันทร์เราบ่มาบีเปลี่ยนจ้องโอเคจ้องเนี่ยอะไรตัวจ้องเรื่องตัวเราตัวว่าตัวทำไมมาเลยแม่บ้ามาจริงๆตัวแตกเหรอใครหรอตัวว่าเสพบุหรี่ตัวเสพเอาตีสาวหน้าเราบ่ยะครับตัวว่าตัวเองแข็งเสพตีสาวหน้าเราจนเราโดนตัดลุยยาครับตอนนั้นจันทร์เรามีบ่าวท้ายอ่ะลุงยุ้ยยาวเสียใจยาวยาวทำไมเสนาอยากบ้ามาบีเทวในเช่นนั้นแม่อันนี้ท่าจันทร์เราระวังมันมีหูครับแล้วพี่นายจีบตัวได้ท้ายอ่ะจันทร์เราติดกันนะชิวจันทร์เราอินเดียฮะเลยจันทร์เราติดอันนี้ไม่ใช่บาดูเลยทุกโรอินเดียเนี่ยประมาณเนซัตชินี่เลยที่มิสซูรันสตีดูอัตันสตีดูมิสจันทร์รูดีพี่เนี่ยเรื่องโกนว่าที่เขียนยาเราตัวบาดเลยทุกโรอินเดียปีใหม่เนี่ยประมาณประมาณแต่แต่ที่ตัวพี่เนี่ยแต่ว่าอินเดียประมาณเนซัตทุกโรที่เกี่ยอินเดียมาชีเดียที่เกี่ยอินเดียดูดูดีประมาณมีอภูมิไอ้เราแค่ไหนแต่จันทร์ประมาณยังไงเนซัตดีละฮะอินเดียไหนเนี่ยตัวกูแต่ตัวเว็บบอร์ดเนี่ยรูปเพี้ยนเลยนะนะแต่ค่ะไอ้รู้จะน้องอันนี้เนี่ยรู้อาจารย์ดูยังรู้อันนี้ชีด้าเบงาดิชเนี่ยเดียวเนี่ยจะน้องด้วยอันนี้ชีเนี่ยแต่เกิดนั่นด้วยมาเลยตัวนั่งเงี้ยนักขู่มาดูยี่ปอกเว้ยนี่ปอกเว้ยก็จะรู้เบงาดิชก็แต่เนี่ยเดียวก็ 1.5 ล้านนะไอ้รู้ตัวก็แต่มาเนี่ยแต่ละมาเนี่ยตัวด้วยยี่จีเนี่ยตัวจอมรู้ตัวเนี่ยตัวรู้จันทร์รู้ลูน่าเองเนี่ยจันทร์รู้ว่าอะไรกูจันทร์รู้มันนี่เจ้าเซมที่บอกว่าจะโจรมาเนี่ยตัวรู้เลยอ่ะจันทร์รู้ประมาณนู้นที่อยู่ยูเลียอ่ะมาประมาณนั้นเองที่พี่น้องเนี่ยมาบอกเนี่ยมาลาวกันอย่างเช่นอยู่ประสานไปอยู่มาบอกเนี่ยดูเรื่องเลยอ่ะมันนี่เช่นนี้มีที่ตัวเวรหาเลยอ่ะไอ้รู้มันนี่ตัวรู้เช่นมุดเดียวสลูนี่เนี่ยจันทร์รู้เข้ามาสูรู้เช่นจันทร์รู้เอาเนื้อเช่นนี้มันนี่สุดอ่ะไม่รู้มีที่อะไรแต่แกเนี่ยมันนี่เนาะไอ้แมนดิสว่านี่ตาปลองวาอยู่ดีกาที่อ่ะกันอะไรยี่ดีกาที่รู้อยู่ดีอะจบสตานี่แมนดิพี่นี่ปีละโอเคพอแล้วเนาะแต่ข้าจะทายมาสูรุษเนี่ยเบงาลีดีอ่ะจันทร์รู้ตัวอ่ะเบงาลีสก็จะทายพี่เนี่ยอุตัวอ่ะตัวเอ็ดเนี่ยน่าจะได้เจ้าเช่นเดียวตัวอ่ะยี่จีละยี่เช่นไงโมนันเดอร์เนี่ยตัวอ่ะแต่เก็บตัวว่าปีรูปอะไรกันสายเนี่ยดีอ่ะเบงาลีสก็มีอารมณ์เนี่ยอายุเนี่ยมันจะทายพี่เนี่ยอยู่มีอารมณ์ครับแต่เกณฑ์อะไรเนี่ยเบงลาเทศกาดูยาฉันว่าไหนเนี่ยจะขายอาเซียนฉ
ကျွန်တော်ရခိုင်ပင်နယ်ထဲကငါငပိငချောက်အကုန်လုံးကိုသူတို့ညှိကုန်ပြီးစားနေရတယ်ဟုတ်ကျွန်တော်နေဆက်ပိတ်လိုက်လို့ရှိရင်သူစားရအောင်မရှိတော့ဟုတ်အမရချင်းတို့ကြည့်တယ်ရခိုင်ပြည်နယ်နဲ့ကျွန်တော်ပမာပြပင်လာဒစ်ပြည်သူအသက်ရှင်ဖို့ကဟုတ်ဟုတ်ဟုတ်ရပင်လာဒစ်ကလူတွေကနတ်ပြတ်ပြီးတော့အကုန်လုံးကဒီတောင်ဘက်မှာစင်လန်းစစ်ပြည်နယ်ဒီကလရန်မြစ်ဝိုင်းကြီးကစ်ပါနယ်ဒီမြစ်ဝိုင်းကြီးရခိုင်ပြည်နယ်ကြီးကိုတရေတန်းတန်းကြာနေတာအဲ့ဒါကြောင့်တို့တွေကပင်လာဒစ်တွေကိုရွေးညာဆွတ်နေမဲ့ကြောင်းပြီးတော့ကျွန်တော်တို့ထဲမှာမောင်းသွင်းပြီးတော့ကျွန်တော်နိုင်ငံမှာလာပြီးတော့ကျွန်တော်နိုင်ငံမှာလာပြီးတော့အရှိအလယ်ပိုင်းကဂျီမင်းလိုလိုအရှိအလယ်ပိုင်းအာဖဂန်နစ္စတန်လိုလာမလို့ချင်တာတို့ကဟုတ်အဲ့ဒီခါကျတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့အစိုးရဆက်ဆက်ကဒီကိစ္စကိုအကြောင်းလို့ねကျွန်တော်အားနေလာခဲ့တယ်ဟုတ်ဒီတိုင်းကတော့လို့ရှိရင်ကျွန်တော်ရခိုင်ပြည်နယ်ဘယ်မှာလဲတစ်ထောက်တနေ့မို့တည်းရောက်သွားလိုက်မယ်ဟုတ်အဲ့တော့ကျွန်တော်ဗမာတပ်မတော်ဆင့်အင်အားတိဆောက်ခဲ့တဲ့ဟာတွေတော့မှာဝေဖန်တာတွေလည်းရှိကြတယ်ဗျာတိုင်ဆင်းရဲ့တိုင်းပြည်မှာဗမာတပ်မတော်ဆင့်အင်အားတော့တိဆောက်တယ်ဆိုတော့ဟုတ်ကဲ့အဲ့ဒါတွေကမှန်တော့မှန်ပါပဲမသိရင်သာတခုသွားမှန်နေတာတော့ရှိတယ်အခုလို့ဖြီးပိုက်ခြင်းကိုရဆိုင်လာမဲ့ခါကျတော့နေလားငါလားဆိုပြီးတော့လောကမကန်ရမယ့်ခါကျတော့ဗမာတပ်မတော်မှာထိုက်စစ်တဲ့ဆင့်အင်အားလေးကအတော်တင်လေးရှိနေတာလေးကဘင်္ဂလားဒေ့ရှ်ဆိုနိုင်ငံမျိုးကြတော့ကျွန်တော်တို့ကတွားပြီးတော့အခုအတော်တော့ပါကြတယ်ပေါ့ဗျာဟုတ်ကဲ့ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့အကြံပေးနေတာတော့ပြပရောက်နေတဲ့ရခိုင်တိုင်းသားတွေပတ်စံတော့ကြီးပဲလိုက်နေကြတယ်ကျွန်တော်တို့ဝေးကြီးတော့လိုက်နေကြတာပေါ့ဗျာရေးကြီးကမင်းတို့ကရှာကြတာထွက်လာကြတာတကယ်နဲ့ကိုပြည်နယ်ကိုစွန့်ခွာခဲ့ရပြီးတော့ကိုပြည်နယ်ကိုဒီမှာနိုင်ငံတွေကိုဘင်္ဂလားဒေ့ရှ်ကလားတဲ့ကိုကျွန်တော်ထိုးသွင်းတော့မယ်အဖြစ်ကိုကြောက်ရွံ့နေရတဲ့ဆာလို့ရှင်ကိုမိခင်မိဘဝမိကိုဇာတိမိကိုအမေအိမ်ကိုအဖအိမ်ကိုဘဝရဲ့အိမ်တော့လောကမှာဘာမှတန်ဖို့မရှိဘူးကျွန်တော်ရခိုင်တိုင်းသားတွေကျွန်တော်ပြောချင်တာဟုတ်ကဲ့ဒီနိုင်ငံမှာလာပြီးတွေ့ရလို့တို့ကြဆင်းရဲတမန်တိုက်ခန်းကြီးတွေမှာနေကြဟုတ်ကဲ့ဆင်းရဲတဲ့ဒဏ်တွေခံပြီးတော့ဘဝတွေပြောင်းသွားလို့ရှင်လေတော်သေးတယ်ဘဝတွေမပြောင်းဘူးဆိုလို့ရှင်ကိုဘဝမိနဲ့ကိုအမေအိမ်နဲ့ကိုရခိုင်ရဲ့မိရိယော်တွေဒီနိုင်ငံတွေကတော့တာဖတ်တယ်ကျွန်တော်ရခိုင်ပြည်နယ်ကိုရခိုင်ပြည်ပြန်စီခြင်းနဲ့ဟုတ်ပြန်ပြီးတော့ဘူတီတော်မောင်တော်စစ်တွေမှာပြန်အခြေချစီခြင်းနဲ့ဟုတ်အဲ့မှာရခိုင်တိုင်းသားတွေလူနေဒေသတွေပြန်ပြီးဆောက်အုပ်လိုက်ခြင်းနဲ့ရွာတွေမြို့တွေလယ်တွေဖော်ထုတ်ပြီးတော့အစိုးရရတဲ့ policy man ကြီးတွေချပြီးတော့ရခိုင်တွေကိုဒီနယ်စပ်တွေသားမှာရှိရခိုင်တိုင်းသားစစ်တွေတကယ်ဒီတိုင်းသားလူတွေကိုမိယာတွေဝေးချလယ်မြေတွေဖော်ထုတ်မြေအန်းတွေဖော်ထုတ်ပြီးတော့ကျွန်တော်ရွာတွေပြန်ဆောက်အိမ်တွေပြန်ဆောက်ပြီးကျွန်တော်တို့သူတို့ရဲ့ချွတ်ချက်မှုလိုင်းကိုကျွန်တော်တို့ရဲ့တိုင်းရင်းသားတွေရဲ့အုတ်တိုင်းနဲ့ကြံကားမယ်ဗျာဟုတ်ကဲ့လောက်ပါမယ်ဗျာအမြန်လောက်အောင်ဒီကိစ္စဟမ်ဘယ်လိုမှကျွန်တော်ပြန်မလုပ်လို့ရှိရင်ကျွန်တော်တို့ဇခိုင်ပြည်ရဲ့လောကချဆောင်သွားလိုက်ဟုတ်တယ်လောကနဲ့ချောက်သွားလိုက်ဟုတ်တယ်နော်အဲ့တော့ဇခိုင်ပြိုရင်ဗမာလန်ကိုရမယ်ဆိုတဲ့စကားဟုတ်ကဲ့ဖြစ်လာမှာပဲရှင်းရှင်းလေးပဲဟုတ်ကဲ့အဲ့တော့ဇခိုင်အကြီးကဗမာအကြီးပဲဟုတ်တယ်ဇခိုင်အကြီးကပြည်တော်စုအကြီးပဲဟုတ်ပါတယ်နော်ဇခိုင်ပြည်ရဲ့တင်ငန်းစာကိုယူပြီးတော့တန်တဲ့ဟုတ်ကဲ့တိုင်းသားဒေသတွေအကုန်လုံးမှာလေပတ်ဝန်းကျင်အင်အားကြီးနိုင်ငံတွေရဲ့အန်တွေကိုကာကွယ်ဖို့ဆိုတော့ဇခိုင်ကိုတင်ငန်းစာယူဖို့လုပ်ပြီးဟုတ်ကဲ့ကျွန်တော်ပြောချင်တာအဲ့ဒါကြောင့်အခုအမေရိကမှာကြည့်ခမရုပ်မြင်တဲ့တိုင်းရင်းသား native indian တွေရန်သနာဖို့ပေါ့ဟုတ်ကဲ့သူတို့တွေခါကြတယ်သူတို့စာတွေကတ်ထားတယ်ဟုတ်ကဲ့သူတို့ right indian ပုံနဲ့ we are stay here ဟုတ်ကဲ့အကုန်လုံးမင်းနေဟုတ်ကဲ့ဟိုနောက်နောက်ဖက်ကဝင်းကွန်ဆန်တို့အီဒါဟိုတို့အဲ့လောက်ပါပဲရှိတော့ရွာတွေတော့ပဲဟုတ်ကဲ့ဘာမှဟိုပျောက်ခွေသွားပြီလုံးဝဟုတ်ဒါသူတို့မြည်ဒီအမေရိကလိုက်ကသူတို့မြည်ပဲဟုတ်ကဲ့ကဘာကြီးကလက်လို့ရှုချင်းခံရတဲ့ခါကြတော့ဒီလောက်အင်အားကြီးတဲ့လူတို့ညညလောက်ကျမှလုံးဝပျောက်ခွေသွားဟုတ်ကဲ့။နေ့နေ့တော့ဟုတ်ကဲ့။တော့ကျွန်တော်ဩစတြေးလျမှာ aborigin တွေညာဟုတ်ကဲ့။လုံးဝရွာလေးတွေမှာမဟုတ်တော့ပဲဒီနေ့။ဟုတ်တယ်။တို့မြေဆိုတော့တို့မသိတော့ဟုတ်ကဲ့။တို့ရွာလေးကိုသွားလို့ရှိရင်အခုချိန်ထိတို့တွေအစင်းတန်းလူပြူတွေလောက်ကိုမနေနိုင်မဲနဲ့ကိုတို့ဩစတြေးလျဆိုးရတယ်တန်းနေတော့ပန့်ပိုးပြီးနေကြားထဲကနေတော့တို့ဒီအရန်အားငယ်သွားတယ်ဟုတ်နော်ပညာရေးမှာအရန်အားငယ်သွားပြီးတော့သူတို့မြို့ရွာဆုံးဖျားတွေမှာပဲဩစတြေးလျတိုက်ကလူမနေတဲ့နေရာတွေမှာပဲရွာတွေမှာပဲဂျုံကပ်ပြီးနေရာတွေကွာပြောက်သွားပြီဩစတြေးလျဆိုတော့ aborigin တွေရဲ့မျိုးဆိုတော့ကမ္ဘာကြီးကမသိတော့ဘူးဟုတ်ဒီကယူရိုပီယန်တွေ caucasian တွေရဲ့နိုင်ငံလိုပဲနားလည်တော့ပြီဟုတ်ဟုတ်တယ်နော်ဟုတ်ကျွန်တော်နိုင်ငံတွေလို့ဖြစ်တော့ကျွန်တော်မြင်နေပြီဟုတ်ကျွန်တော်တို့အသက်ရှင်နေတဲ့အချိန်မှာကျွန်တော်ပြောတင်တာကိုပြောရမယ်ဟုတ်ကဲ့တမန်အုပ်သေးစီအစိုးရလည်းဒီကိစ္စကိုအမြန်ဆုံးကောင်းတဲ့ပုံပေးပါဇခိုင်တိုင်းရင်းသားလူမျိုးဒေသတွေနေရာတချို့မှာပြန်လည်တိဆောက်ပေးပါဟုတ်ဇခိုင်တိုင်းရင်းသားတွေပြပမှရှိတဲ့ခိုင်တိုင်းသားတွေကျွန်တော်ပြောချင်တာတော့လူချင်းဆေးရှိလို့ချင်းเนาะဇခိုင်ပြည်ကိုပြန်ပြီးတော့ကို့မျိုးကိုပြန်ပြီးတော့ကာဝယ်ဖို့အတွက်ဇခိုင်ပြည်မှာပြန်တဲ့အခြေချပြီးတော့ဘိုးဘွားရဲ့မျိုးကာဝယ်ပါဗျာဟုတ်ကျွန်တော်ဇခိုင်ပြည်နယ်ကြီးရဲ့တာဆိတ်စာလှပရဲ့မြစ်ဒီကရဒန်မြစ်ဝန်းတွေကက်စပါနဒီမြစ်ကြီးတွေဒီတောတောင်ကြီးတွေလှပမှုပါကဘာမှာတော့မှလိုက်စားလို့မတွေ့တဲ့နေရာတွေပါဟုတ်
်နော်လောက်အပ်လို့ရှိရင်တတိသောအခါမှာကျွန်တော်တို့ကိုယ်တိုင်ကိုရခိုင်ပြည်ကိုသွားပြီးတော့ကျွန်တော်ဘဝရဲ့နောက်ဆုံးအချိန်ပေါ့ rest of life မှာဗမာပြည်မှာပြန်နေမယ်ထွက်ပြန်ထားတဲ့အတွက်ကြောင့်ရခိုင်ပြည်နယ်မှာကိုသွားပြန်ပြီးတော့ကျွန်တော်အဲ့ဒီစစ်တွေမှာကိုကျွန်တော်သွားပြန်ပြီးတော့ကျွန်တော်တိုင်းရင်းသားနေတူရခိုင်မှာတော့သွားနေဖို့စိတ်ကိုကျွန်တော်မှာရှိနေတယ်ဟုတ်ကဲ့ကျွန်တော်တော့ရခိုင်မဟုတ်တဲ့ကျွန်တော်မှာတော့ရခိုင်ပြည်မှာသွားနေဖို့စိတ်ကိုရှိနေတယ်ဆိုလို့ရှိရင်ကျွန်တော်ရခိုင်တိုင်းရင်းသားတွေအနေနဲ့ဘယ်နောက်ဒီကိုမျိုးကိုကောက်ဖို့အစိုးရမှာတာဝန်ရှိတယ်ခင်ဗျားတို့ရခိုင်တိုင်းရင်းသားတွေကပို့ပြီးတာဝန်ရှိတယ်ဆိုတော့ကျွန်တော်ဒီကနေသတိပေးလိုက်ချင်ပါတယ်ဒီကနေ့